ထိုင်းနိုင်ငံကပြန်လာသူတွေကိုကွာရန်တင်းထားဖို့အတွက်လူရောက်3000ကျော်စာအတွက်အစီအသင့်ရှိတယ်လို့ကရင်ပြည်နယ်ဝန်ကြီးချုပ်ကပြောဆိုပါတယ်ဒီသတင်းကိုတော့အောင်သူကပေးပို့ထားပါတယ်ခင်ဗျာထိုင်းနိုင်ငံကနေပြန်လာတဲ့မြန်မာရှိပြောင်းလူသမားတွေဟာမြောက်ဦးနေဆက်ကိတ်ကနေနေ့စဉ်ပြန်ဝင်လာနေကြတာပါမြန်မာအစိုးရအနေနဲ့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာတွေကိုဒုတိယအကြိမ်ပြန်လည်လက်
ဒီနေ့ကျွန်တော်တို့ကမြန်မာနိုင်ငံကနေပြီးတော့ဒီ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 မြန်မာနိုင်ငံကနေပြီ
ပြန်လာတာတော့သုံးတောင်ကျော်လောက်တော့ရတော့ရတော့ရတော့ဟုတ်ကဲ့ပါကျေးဇူးပါဘုရားရောက်ဒီမှာရှိတဲ့စောင့်ကြည့်ရေးစင်တာတွေမှာဝေးလံပြီးလမ်းမဆက်တော်ရေးခက်ခဲတဲ့ဒေသတွေစီကိုပြန်ရမယ်သူတွေကိုထားရှိမှာဖြစ်ပါတယ်ကျန်တဲ့သူတွေကိုတော့နှာခေါင်းတို့ပဲအကောင်တို့ပဲနမူနာတွေယူပြီးတက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအစီအစဉ်နဲ့သူတို့ဒေသမှာရှိနေတဲ့စောင့်ကြည့်ရေးစင်
变老婆对，变新的家了哇。啥样的啊？那个屋里头没修，屋里头没修，就是屋里没修，因为那不是那时候就那得老没修，就是因为俺那个那等于老多变回来的。姑娘嘛，现在没来呢，没来呢，没来呢，你变来了，我先。台南人家变老蛮多，东东角西来路单永生女也第二位妹，梅兰那时东阳那个呢，那时超阳那天，李龙角变来温柔那边撇巴嘞，真到昂都巴姑娘。